in lava sanova, dimi, kajam yadatazi, me, yoga post lady, look yabido, chipare, tia. Tamazo is a saga, pebble like a palma kaimeno, yabel let him mana matame, let up tame. The pack of five bready would have been no, a cold let up. Cow the piano let hame. A dining let home, not the pet. Not the pet, five bready tameno. Dudia is a saga, kakam post lady domino, mau like me. Chaka demaje dine tame, demanded to meet the dine tame, a cold net lend it the dine tameno. ကောင်းမော်လို့ရှိရင်ဒီမနေ့ဒီမနေ့ကပုံမြောင်းမယ်ခေါင်းငုံရင်ဖိုက်ကိုရှိုင်မယ်ခေါင်းကိုထပ်ပြီးခေါင်းငုံရင်တက်ရှူသွင်းမယ်ခေါင်းငုံရင်တက်ရှူထုတ်မယ်အိတ်တိုင်းလေးဆက်ကောက်သွားမယ်နော်နောက်ထပ်တစ်မျိုးကကြတော့ဂျီလက်ကိုတွင်းနေထည့်မယ်ပခုံးချမယ်ခေါင်းလေးကပြီးလိုက်ပြီးချမယ်နော်ခါကြော်လေးရှော့ထပ်ပြီးမယ်နောက်တစ်ဖက်လည်းအိတ်တိုင်းပဲလက်ကိုတွင်းနေထည့်မယ်ခေါင်းလေးပြီ
ုစမ်းထုတ်နှစ်ခုချထားပြီဒီခါကြောလေးရှင်းထားမယ်အေးဆက်လုပ်ကြည့်ပါတတား